ကိုဆက်မြန်ယောဂကြောင့်တုံးနှစ်နေပါကြာပိတ်ထားခဲ့ရတဲ့မြောက်ရီမဲဆောက်အမှတ်1ချစ်ကြီးတရာကြီးကိုမကြခင်ပြန်လဲဖွင့်လို့ပြင်ဆင်နေတဲ့အပေါ်လौတမာရေးကူညီနေသူတွေကကြိုးစို့လိုက်ကြပါတယ်မောင်တူတင်ဆက်ထားပါတယ်ရှင်ဟုတ်ကဲ့ပါထိုင်းမြန်မာနေဆက်တုံးရင်းကိုဖျက်ကူးတဲ့အမှတ်1ချစ်ကြီးတရာကြီးအခုလောက်ကုန်ပြန်လဲဖွင့်လဲနိုင်ဖို့ထိုင်းနဲ့မြန်မာနှစ်ဖက်စလုံးကပြင်
ဆိုရင်သုံးနှစ်ပြည့်တော့အဲ့ဒီတရားကြီးပြိထားတဲ့အချိန်မှာကျွန်တော်ကအလုပ်သမားအခွင့်အရေးလုပ်တဲ့သူတယောက်ဆိုတော့ဗျာအလုပ်သမားကြီးအဲမြောက်များစွာဒုက္ခရောက်နေတာဘာကြောင့်လဲဆိုတော့မိခင်နိုင်ငံကိုပြန်ကျင်တိုင်းပြန်လို့မရဘူးလေပြန်ကျင်တိုင်းပြန်လို့မရတော့နိုင်ငံချစ်ချစ်ရေးတရားတက်ဖွင့်ပေးမယ်ဆိုရင်တော့အဲကျွန်တော်နိုင်ငံသားတွေရှေ့ပြောင်းလို့သမားတွေအားလုံးဟာမိခင်နိုင်ငံကိုလွတ်လပ်စွာပြန်လို့ရမယ်အဒီနီယာမှာဆိုတဲ့ပြောသလိုပဲတာဝန်ယူမှုတာဝန်ခံမှုဆိုတာမြန်မာနိုင်ငံရဲ့အချမ်းမှာလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးပြဿနာတွေနဲ့ပတ်သက်ပြီးတော့ဒီနိုင်ငံချစ်ချစ်သားအမှတ်1လူသွားလာမယ့်ကိစ္စမှာဖွင့်မယ်လို့ပြောတာကျွန်တော်တို့တက်ကတော့ကြိုးစို့ပေးမယ်အေးပြည်သူတွေရဲ့အပေါ်မှာဘယ်သူတွေကတာဝန်ယူမှာလဲနော်အုပ်ချုပ်မှုပိုင်းဆိုင်ရာဒီမှာတာဝန်ယူမှုတာဝန်ခံမှုဘယ်လောက်ထိရှိနိုင်မလဲပေါ့ဒါတွေကိုမေးခွန်းထုတ်ဖို့လိုအပ်လိမ့်မယ်ဗျ COVID-19 ကူးစက်ရောဂါစတင်ပြပွားလာတာကိုထိန်းချုပ်နိုင်ဖို့အမတ်တကြီးကြီးတရာကြီးကို2020ခုနှစ်မတ်လ21ရက်ကစပြီးလူဝင်ထွက်ကွန်ပျူစီတည်ယူပို့ဆောင်တာနဲ့မော်တော်ယာဉ်ဝင်ထွက်အားလုံးထိုင်းရနာမည်နေဘက်ကပိတ်ထားခဲ့တာ3နှစ်နီးပါးကြာခဲ့ပါပြီအဲ့တော့မြောက်ပြည်မြို့သူမြို့သားတွေအတွက်ကောအာဒီထိုင်းနိုင်ငံကနေပြီးတော့ကုန်စည်ကိုအလွဲတကူပေါ့ကိုတိုင်လာပြီးတော့မှဝယ်ယူတာတွေအဲလုံးလို့ရတာပေါ့ဗျာเนาะတရာကူလက်မှတ်ဒီ border pass တွေနဲ့လာကြပြီးတော့မှစာဖို့တောက်ဖို့ဒီကုန်စည်လာဝယ်တာတွေเนาะစီးပွားရေးလုပ်တာတွေလည်းတိုးချဲ့ပြီးတော့လုပ်လို့ရတယ်အဲ့တော့ဒီမြို့သူမြို့သားတွေအတွက်ကောင်းသွားမှာပေါ့เนาะမဲဆောက်မြို့တွေမှာဆိုလို့ရှိရင်လည်းဒီစိုင်တွေပေါ့အထူးသဖြင့်ထိုင်းနိုင်ငံသားတွေဖွင့်ပြီးရောင်းချနေတဲ့စိုင်တွေဟာမြန်မာကို 90% လောက်အားကိုးပြီးတော့ဖွင့်ထားတာတွေဖြစ်တယ်အဲ့တော့ဒီမြန်မာတွေကုန်စည်လာဝယ်တယ်ဆိုလို့ရှိရင်ထိုင်းမှာရှိတဲ့နေဆက်မှာရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေအတွက်လည်းပုံမှန်ပြီးတော့မှအကောင်းလာမယ်နော်အကျိုးဖြစ်ထွန်းခြင်းကတော့မဲဆောက်ကောမြောက်ပြည်ကောအကျိုးရှိမဲ့အလားအလာတွေကိုတွေ့ရပါတယ်ဗျထိုင်းမြန်မာအမတ်တချစ်ကြီးတရားကိုအခုနှစ်မေလ5ရက်နေ့မှာပြန်လည်ဖွင့်လှစ်နိုင်ဖို့ထိုင်းဘက်ကတကြိမ်ပြင်ဆင်ခဲ့ဘူးပဲမဲ့ရှစ်လကြာတဲ့ဒီကနေ့အထိပြန်မဖွင့်နိုင်သေးရကအခုဒီကြိမ်ပြန်လည်ဖွင့်လှစ်ဖို့ပြင်ဆင်နေကြပြန်တာပါခင်ဗျာကျွန်တော်မောင်တူးပါ